ထရင်မီဒီယာအဖွဲ့အစည်းတွေအနေနဲ့အလွတ်တန်းသတင်းထောက်တွေရဲ့လုံခြုံရေးအတွက်ထည့်သွင်းစဉ်းစားဖို့လိုနေပြီလို့သတင်းမီဒီယာသမားတွေကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ဆိုရကပြပို့ထားပါတယ်ရှင်လွတ်တန်းသတင်းထောက်ကိုပါကြီးကိုဥပဒေမဲ့တက်ပြတ်ခံရပြီးတဲ့နောက်ပိုင်းမှာလွတ်တန်းသတင်းထောက်တွေအတွက်ဥပဒေအရကာကွယ်ပေးမှုတွေလိုအပ်နေပြီလို့တုံ့တန်မှုတွေပုံမှုကြေပြန့်ခဲ့တာပါကုစုရ